ြောတော့ကတော့ဒူဘန်းကိုခေါ်တယ်။အဲတကယ်တမ်းဒူဘန်းရောက်တဲ့ခါကျတော့သူတို့ကဒူဘန်းမှာအလုပ်ကမရှိဘူးလုံးဝကိုရှာမရဘူးဒူဘန်းက2လ3လလောက်ကြာတယ်ပေါ့နော်2လကျော်အဲ့လောက်လေးကြာတဲ့ခါကျတော့ဒူဘန်းမှာတောင်းတင်နေတာဘယ်မှတော့မရဘူးခိုင်တခိုင်ထဲမှာသူတို့ကိုဟိုပက်လောင်ထားတယ်ပေါ့နော်တိုးခတ်ထားတယ်အပြင်ထွက်မရဘူးပတ်စပို့တွေသိမ်းထားတယ်အဲ့လိုမျိုးလုပ်ထားတယ်ပေါ့နော်ပြီးတော့သူတို့ကနေပြီးတော့ဒီမိဖို့ကြောင့်ခန်းကိုတိုးခတ်ထားတဲ့ခါကျတော့အရေတွေကအစဟိုဆက်ပြုတ်စားတော့ဖို့ရေတွေမရှိတဲ့ခါကျတော့ဒီတန်လက်ကရေကိုနော်အင်တာကရေကိုနေပြီးတော့ယူပြီးတော့ရေပူကိုယူပြီးတော့သူကဟိုခောက်ဆွေးတွေပြုတ်စားရတယ်အဲ့လိုမျိုးအဆင်ထိရှိတယ်ပေါ့နော်ဟိုတော့ဘောခေါ်တော့ကဒူဘန်းလို့ခေါ်တယ်ပြီးတော့တကယ်ဒူဘန်းကိုမဟုတ်ဘူးဒူဘန်းမှာကအလုပ်သမားရှာပါတာရှာပိုးတယ်ပေါ့နော်အလုပ်သမားပိုးတဲ့ခါကျတော့သူကဒူဘန်းကိုမပို့ပေးနဲ့အိုမန်ကအထင်းနဲ့အိုမန်ကအေဂျင်စီနဲ့ပြန်ရှိုက်တာအခါကျတော့ဟိုတဆက်ခဏဆက်ခဏချွတ်သွားတာပေါ့နော်အိုမန်ကိုပြန်ရောင်းစားတဲ့ပုံစံမျိုးတွေဖြစ်နေတာပေါ့အဲ့တော့အမှဒူဘန်းမှာ2လလောက်နေပြီးမှအိုမန်မှာအလုပ်ရှိတယ်ဆိုတာနဲ့အိမ်ဖို့အလုပ်ကိုတခါထားပြီးတော့အဲ့ဘက်ကိုပို့လိုက်ရောဟိုဆိုတာကအလုပ်ရှိ7နာရီတည်းပို့ပြီးတော့အလုပ်လုပ်နေရတယ်ပေါ့နော်အဲ့တဲ့အချိန်က4နာရီ5နာရီလောက်ပဲရှိတယ်တချို့ဆို3နာရီလောက်ပဲရှိတယ်ဆိုပြီးတော့ဂျင်ပွင့်တာတော့ရှိတယ်ပေါ့အဲ့ဘက်ကနေပြီးတော့အလုပ်လုပ်ရှိအများကြီးရှိတယ်အဲ့ချိန်မရှိဘူးအဲ့လိုမျိုးပြောတယ်အဲ့နဲ့ပဲသူတို့ကမခံနိုင်တော့ဘူးဟိုပြန်လာတော့မယ်ဆိုတဲ့လူတွေလည်းရှိတယ်ပြန်လာလို့မရတဲ့လူတွေလည်းရှိတယ်ပြန်လာမယ်ဆိုတဲ့ခါကျတော့လည်းရုံချေးပြန်ပေးရမယ်ဆိုပြီးတော့ပေါ့နော်ဒီဘက်ကရုံချေးတွေတောင်းတယ်လေရန်ခရရောဟိုရရောဆိုတော့သိန်းတရာလောက်တောင်းတယ်အဲကျွန်တော်လည်းကုညီပေးတဲ့သူတယောက်ဆိုရင်တော့သိန်းတရာလောက်တောင်းတဲ့ဟာတွေမှာနောက်ဆုံးမှာဆိုရင်တော့သိန်း50ကျော်နဲ့ဒီလိုမျိုးလေးပေါ့နော်အမေ50ကျော်ကတခါထားပြီးတော့လူစားလေးမယ်ဆိုတဲ့ဟာမျိုးတွေဖြစ်တယ်လူစားလေးရင်တော့သူတို့ကပေးစရာမလိုဘူးတော့ဘာလို့ပြောတာပေါ့အဲ့လိုမျိုးတွေဖြစ်နေအဲ့တော့အခုရှင်ထိတော့မြန်မာပြည်ဖက်ကိုပြန်မရောက်သေးဘူးပေါ့နော်ဒီအလုံသမားတွေကိုကျွန်တော်ကတော့စ조사နေတယ်လက်ရှိတော့ဒီ IN လို့ဖက်ကလူတွေနဲ့ပါဆက်ဆက်ပြီးတော့ဟိုကုညီတောင်းတာတော့ခုတော့ရှိတယ်ဒါပေမဲ့မြန်မာတာယုံမရှိတဲ့ခါကျတော့နည်းနည်းခက်ခက်ခဲဖြစ်နေပေါ့နော်ဖြစ်တယ်ခက်ခဲတယ်လို့ရကြရတာဒါပေမဲ့ကျွန်တော်တို့ကတော့မြန်မာအေဂျင့်ကိုပဲအတီးကထားပြီးတော့ပြောနေရတယ်နောက်ပြီးတော့ဖုန်းတွေကြတော့လဲသူကဝိုင်ဖိုင်ကိုချက်ပေးထားတာမရှိဘူးအဲ့ဒါကြတော့အလုံသမားတွေတော့မြန်မာက Wi-Fi သုံးလို့မရဘူးဖုန်းတွေပိန်းနေတဲ့ဟာတွေရှိတယ်တချို့ဆိုရင်